Saludos. De pa'. O que la chavien y se ni niña va en la chulizada, ¿vi? A lo menos la va. Graba. Tenía sin inicio pared. Pero. Cuestión es salir lo que hice pared. A mí pile me lo voy a dar abajo. Pero. Aló. Cuestión es salir en el apito y es un nivel lo que hice pared. Tiene ni el like suyo. ပြောဖို့လေအများကြီးကောင်းမယ်မှာစဉ်းစားထားတာမရှိပါဘူး။ဒီကကဒီတော်လိုင်းကြီးအရွေးတစ်ခုနဲ့သွားနေပြီးတော့အများဆုံးနိုင်ဘူးပဲပေါ့နော်။အဲ့တော့ဒီပြည်တဲ့ အောင်ဝဲကြီးလည်းနှိစက်လာပြီပေါ့အဲ့တော့အောင်ဝဲကြီးနှိစက်ဖို့အောင်ဝဲခံဖို့ဆိုရင်ကျွန်တော်တို့လုပ်သိလုပ်ထိုက်တာတွေလည်းလုပ်ကိုလုပ်ရမှာပေါ့အဲ့တော့ policy တခုကိုချမှတ်ပြီးတော့အကောင့်တွေပေါ်တဲ့နေရာမှာစဉ်ဆက်မပြတ်ဒီအောင်မြင်ဖို့အတွက် monitoring ချရမယ်စောင့်ကြည့်အကဲခတ်ရမယ်ပြီးတော့အကဲဖြတ်ရမယ်ပြီးတော့ပုံပြီးကောင်းအောင်ပြင်ဆင်ရမယ်ပုံပြီးကောင်းတဲ့လမ်းကြောင်းတွေနဲ့သွားရမှာပေါ့ပြည်သူနိုင်ငံမှာဖြစ်ခဲ့တဲ့ project တခုလို့မဖြစ်ဘူးလည်းလို့ပါတယ် ယထာအသည့်တိဆောက်ရေး project ကြီးနဲ့ယထာအသည့်တွေတနိုင်ငံလုံးတိဆောက်ထားပြီးပြီအလုံးယထာလန်းဖွဲ့ပွဲနေကြမှာသူတို့ project ကြီးနှစ်ဖူးရရတဲ့အဖြစ်မျိုးပေါ့ဆိုတော့ယထာအသည့်တွေအားလုံးတိဆောက်ထားပြီးပြီဒါပေမဲ့ယထာလန်းတွေမတူချဲ့ထားဘူးပြောချင်တာကလက်ရှိရှိနေတဲ့ယထာလန်းနှစ်ခုရဲ့အကွာအဝေးကိုမချဲ့ထားပဲနဲ့အသည့်တိဆောက်လိုက်တဲ့ယထာကြီးက ပြက်ကြီးရပူကျဲနေတယ်အဲ့တော့ရှိနေတဲ့ယထာလန်းဟောင်းမှာအဲ့ယထာအသစ်တွေဝင်လို့မရဘူးဘီလီယံနဲ့ချီတဲ့ project တစ်ခုလုံးဆုံးရှုံးသွားတယ်ဒါမှဆက်လုပ်လို့မရတော့ဘူးဘာသာကြီးအားလုံးတိဆောက်ပြီးသွားပြီဒါပေမဲ့အဲ့ဒီယထာလန်းဒီဘူရာယုံတွေမှာရှိတဲ့အဲ့ဒီယထာအကျေပေါ့ပြက်ပေါ့နော်ဒီကရှိတဲ့ယထာလန်းဟောင်းနဲ့ကြီးနေတာဖြစ်တယ်ဝင်လို့မဆက်ဘူးဆက်လို့မလို့မယထာအသစ်က ဖွင့်ပွဲလုပ်မယ်ဘူရာယုံလည်းဝင်လာလို့မရတော့ဘူးအဲ့ဒါလေဖွင့်ပွဲနေကြမှာသိတာအဲ့တော့ project ဆွဲတဲ့လူတွေကအဟုတ်ကြီးဆိုပြီး project တွေဆွဲကြအဲ့ဒါ design တွေဆွဲကြအစင်စင်ဒါတွေယထာတွေတိဆောက်အကုန်လုံးပြီးသွားပြီ project ကြီးပြီးတဲ့နေ့အောင်ပွဲခံမယ်နေကြမှာယထာအတူကြီးကိုဘူရာယုံလည်းကိုဝင်လာဖို့လည်းလုပ်ပေါ့အဲ့ဒီချိန်မှာဘူရာယုံလည်းဝင်လို့မရတော့ဘာလို့ယထာကြီးကကြက်ပူကြီးကြီးနေတော့မဆက်ဘူး ဒါမျိုးတွေလည်းရှိပါတယ်။ဒါကဘာမှမအကြီးမားဆုံး failure ဖြစ်သွားတဲ့ project တွေပေါ့။နောက်ပြီးတော့ဒီကနေဒါနိုင်ငံမှာတင်တဲ့ project တခုလည်းအဲ့လို failure ဖြစ်ဘူးလေ။ဒီရင်ကွင်းအသက်ဆောက်ပဲစီမံကိန်းတခုလည်းအဲ့လိုပဲအားလုံးပြီးတဲ့နေ့ကျမှအလုပ်မဖြစ်ဘူးဆိုတာမျိုး။နောက်တော့ယူရီးယားနိုင်ငံမှာလည်းအဆောက်အဦးနှစ်ခုပေါ့။ဟိုင်းရိုက်စ်ဘီဒင်းတခုကိုဆောက်ပြီးသွားမှတန်လိုက်မယ်လည်းရပ်သွားလိုက်ရတာရှိတယ်။
coast town ကိုဖြစ်သွားတာဘူးလေအဲ့တော့ဒီအမြဲတမ်းစီစဉ်နေဖို့ဒီအကဲဖြတ်နေဖို့လိုအပ်ပါလေအရာလေးကိုဒီနေ့အမေးဖြေလေး question and answer တွေနဲ့ပေါ့အပြေးဖြေလေးဆွေးနွေးကမ်းလေးလုပ်ကြရင်ကောင်းမှာပေါ့မကောင်းစင်ကမြေပြင်မှာစည်ရရဥဆောင်မှုလုပ်ပြီးတော့စည်ရရသွားဖို့ကိုဒေသဆိုင်ရာစစ်ကောင်းဆောင်တွေကဥဆောင်တာအောင်မြင်မှုရှိနိုင်မရှိနိုင်ကဒေသဆိုင်ရာစစ်ကောင်းဆောင်တွေကိုပဲဒီပံ့ပိုးတာပို့ပြီးတော့ထိရောက်မှုရှိနိုင်မရှိနိုင်ဒါမျိုးတွေပေါ့နော်ဒါမျိုးတွေကိုကျွန်တော်တို့ဆွေးနွေးကြည့်ကြရအောင်အလုံးဝင်ရောက်ဆွေးနွေးစေတင်ပါတယ ဒါကဒီ BBC ရဲ့အင်တာဗျူးတစ်ခုကိုနားထောင်လိုက်ရပါတယ်ဒီဒေါ်လာဈေးတက်တာလည်းပတ်သက်ပြီးတော့ပေါ့နော်ဒေါ်လာဈေးကိုစင်းလုံးတက်တာဒေါ်လာဈေးအခုလက်ရှိစစ်ကောင်စီကထိန်းချုပ်ထားတာဒီကြောင့်ဒေါ်လာဈေးကမောက်ကမာတွေဖြစ်နေတဲ့အကြောင်းကိုပြောတဲ့နေရာမှာပြည်ပြင်းမှာရှိတဲ့ဒီစီးပွားရေးတုံ့တက်မှုကတော့ပြောဆိုရတာစကားလေးကိုညွှန်ဝေပေးခြင်းပါလေအစိုးရကဒါတွေလုပ်လို့မရဘူးအစိုးရဆိုတာဒါမျိုးတွေလုပ်ရင်ဒီတကယ်အပြင်မှာလှုပ်ဆောင်နေတဲ့ဒီစီးပွားရေးသမားတွေအခက်အခဲရှိတယ်ပေါ့သူစီးပွားရေးသဘောတရားရနောက်ပြီးတော့ဝေဖန်သုံးသပ်တဲ့နေရာမှာ data အချက်လက်တွေကိုယ်မှာမရှိတဲ့ခါကျတော့ခံမှန်ပြီးလှုပ်ဆောင်နေရတယ် manipulate တွေပေါ့နော်ဒီကွင်းစင်တာတွေဖြစ်သွားနိုင်ပြီးတော့ဒါတွေကိုအခွင့်အရေးသမားတွေကခံမှန်းပြီးတော့ခံမှန်းပြီးတော့ခံမှန်းပြီးတော့ဒီလှုပ်ဆောင်ပေးနေကြတယ်ဆိုတဲ့သူရဲ့သုံးသက်ချက်မှာသူကအစိုးရလို့သုံးလုံးသွားပါလေအဲ့တော့ဒီချိန်မှာပြည်တွင်းမှာရှိတဲ့ဒီသုံးသက်သူများကို BBC RFA VOA ကသုံးသက်ခိုင်းတဲ့အခါမှာသူတို့ပြည်တွင်းကနေစီးပွားရေးပညာရှင်တွေဖြစ်တဲ့အတွက်လက်ရှိစစ်ကောင်စီကိုသူတို့အစိုးရဆိုတဲ့အသုံးလုံးသုံးဖို့သုံးမှာဒါမှလည်းသူတို့ရဲ့လုံခြုံရေးသူတို့လည်းမှာဝင်ပြောရတဲ့အတွက်စိတ်ချမယ်တပတ်တလန်းကလေ BBC RFA VOA နဲ့စစ်ကောင်စီကိုအစိုးရအဖြစ်ပုံဖော်ပေးရကြမယ်။အခုနှစ်ဖက်အကျိုးရှိတဲ့တင်ဆက်မှုတွေပါ။အဲ့တော့ BBC ရဲ့စကားတော့မဟုတ်ဘူး။အဲ BBC မှာတုံ့တက်သွားတဲ့ပြည်သင်းရဲ့စီးပွားရေးလုပ်ငန်းရှင်ကတော့အစိုးရဆိုတာmonetary policy ပေါ့နော်ငွေကြေးဆိုင်ရာမူဝါဒတွေချမှတ်တဲ့နေရာမှာအစိုးရဆိုတာဒါမျိုးမတိမငြိမ်တဲ့ဥပဒေတစ်ခုကိုထုတ်လို့မရဘူးဆိုတော့ तू ကစစ်ကောင်စီကိုအစိုးရဆိုပြီးသုံးလုံးပြီးအစိုးရကဒါမျိုးတွေဒါမျိုးတွေဖြေလျှော့ပေးဖို့ဆိုတဲ့စကားအဲ့ဒါကိုလေလက်ရှိစစ်ကောင်စီဟာတိုက်ပြကိုအုပ်ချုပ်နေတဲ့အစိုးရအဖြစ် तू ကသုံးလုံးပြောဆိုတာသူရဲ့လူလုံးဟိုကပြည်တွင်းမှာရှိတဲ့ပြည်ပသက်သာမပြောရဲတဲ့လူတွေကအခုလိုအင်တာဗျူးတွေဝင်ပြောဖို့ဆိုရင်သူကလက်ရှိစစ်ကောင်စီကိုအစိုးရလိုပဲသုံးပါမယ်။အမှသူ့လူမျိုးရေးအဆင်ပြေပါပေါ့
Hello. BBC ကလည်းဒီပြည်တွင်းမှာဖြစ်နေတဲ့လူများကိုလှမ်းမေးပါလေသူကသတင်းတင်ဆက်တာဖြစ်တဲ့အတွက်သူစကားမဟုတ်ဘူးဆိုတဲ့ပုံစံမျိုးနဲ့စစ်ကောင်စီကိုအစိုးရအဖြစ်ပုံဖော်ပေးနေတာပေါ့။ဒီချိန်တုန်းကလည်းရင်းကြကိစ္စမှာလဲဒါမျိုးတွေသူတို့အများကြီးပြောခဲ့ဘူးလေ။အဲ့တော့အမနဲ့က BBC ရဲ့အင်တာဗျူးတစ်ခုမှာနားထောင်တဲ့အချိန်မှာအစိုးရဆိုတဲ့အပုံလုံးကိုသူတို့ gain ဆွဲပြီးပြောဆိုနေကြတယ်။အဲ့ဒါကိုအရှိပြည်သူများအနေနဲ့လက်ခံပါသလား။ဒေသခေါင်းဆောင်တွေကဒေသတစ်ခုတွေ့တယ်ပဲသိမှာပါတဲ့ဒေသတစ်ခုနဲ့တစ်ခုမတူပါနိုင်ငံတစ်ခုဆိုတာဒေသမတူတာကိုကောင်းပေါင်းထားတာပါထောက်ပံ့ပေးမှသာအောင်မြင်ပါပါတဲ့ဒေသဆိုင်ရာခေါင်းဆောင်များကိုထောက်ပံ့ပေးသာအောင်မြင်မှုရပါပါတဲ့ကြောင်မြတ်ကုမ္ပဏီတွေဒီဝါလီခံဖို့စာထုတ်နေပါတယ်ဟုတ်ကဲ့ပါစီပါရေးလုပ်ငန်းတွေဒီဝါလီခံဖို့စာထုတ်နေကြတာအဲ့တော့တွေးတိုးဆန်းပြီးတော့ပဲသုံးလောက်တာလားဘာလားတော့မသိဘူးမတက်ကBBC ရတင်ဆက်မှာပါတော့အဲ့လိုတင်ဆက်သွားတာကိုတွေ့ရတယ်။ဒါပေမဲ့ BBC ပြောတာမဟုတ်ပါဘူး။ပြည်တွင်းကစီးပွားရေးပညာရှင်တယောက်ရဲ့သုံးသပ်ချက်မှာ तू ကအစိုးရဆိုတဲ့စကားလုံးကိုတူတင်သုံးသွားတာပါ။အဲ့ဒါတော့ तू အနေနဲ့ကလည်းအဲ့လိုမသုံးရင် तू ပြည်တွင်းကနေဝေဖန်လို့မရတာ။အဲ့တော့ဒါကဒေသဆိုင်ရာခေါင်းဆောင်များနဲ့ NGO နဲ့တိုင်ပင်မှုမရှိဘူးဆိုတော့စကားထွက်နေပါလေ NGO ကလည်းဒီဒေသဆိုင်ရာတွေမှာသူတို့ NGO ကခန့်ထားတဲ့မိုးကြွရှူကိုတွေခန့်ထားပြီးသားလို့ပြောနေပါလေအဲ့တော့ဒေသဆိုင်ရာခေါင်းဆောင်တွေကအဲ့မိုးကြွရှူကိုတွေနဲ့ဆက်သွယ်ရလောက်အောင်ပုံစံမျိုးပြောဆိုနေတာမျိုးထင်ပါလေအဲ့တော့ဒီနေရာမှာ policy ဆိုင်ရာအမြင်မတူမှုပဲဖြစ်နေမှာတင်နေအဲ့တော့ energy ကသူကဖွဲ့စည်းပုံတစ်ခုဆွဲချလိုက်တယ်ဖွဲ့စည်းပုံတစ်ခုဆွဲစားလိုက်ပြီးတော့အဲ့ဒီဒေသဆိုင်ရာဒေသဆိုင်ရာသူတို့တပ်ဆိုင်ရာလူတွေခန့်မလိုက်တယ်ပြီးတော့တပ်ဆိုင်ရာအဖွဲ့အစည်းတွေအားလုံးဒီ NGO အောက်ကိုလာကိုလာရမယ်ပုံစံလုပ်လိုက်တယ်အဲ့တော့လာကိုလာရမယ်ဆိုပြီးတော့အေးဒေသဆိုင်ရာအဖွဲ့တွေက NGO အောက်ကိုလာဖို့အတွက် NGO ကခန့်ထားတဲ့ဒေသဆိုင်ရာသူတို့လူတွေကနေတစင်ဆက်ဆော်တဲ့အချိန်မှာသူတို့အဖွဲ့ကိုသူတို့တည်ဆောက်မယ်အဲ့ဒီအဖွဲ့ကနေတစင်တနိုင်ငံလုံးနေနေစီရင်ရသွားမယ်အဲ့ဒါမျိုးသွားတာပြင်မှာပါအဲ့တော့မေးစရာမိကွန်းကအန်ယူဂျီကဖွဲ့ထားတဲ့လက်နက်ကိုင်တွေကမြေပြင်မှာတကယ်တိုက်နေပြီလားဆိုတဲ့မိကွန်းပဲအဲ့ဒါမိကွန်းပဲဦးတနင်္ဂနွေလုံးမှာဖြစ်နေတဲ့တိုက်ပွဲတွေမှာအန်ယူဂျီတပ်တွေတိုက်နေပြီလားဒါအဲ့ဒါမိကုန်မယ်ဒိုဒီမို NUG ကလိုက်လံပြီးစူးစီးနေတဲ့အဖွဲ့တွေမဟုတ်ပဲねတွားသူဆက်သွယ်မရှိလို့ပဲဖြစ်ဖြစ်မဆက်သွယ်ကြတာပဲဖြစ်ဖြစ်နှိမ့်နိုင်လို့မရတာပဲဖြစ်ဖြစ်ပြီးတော့တွားသူဒေတာဆိုင်ရာလူတွေကတိုက်နေတာလားအဲ့ဒါမိစရာမိကုန်မယ်
ခါ EOU တွေ EAO တွေနဲ့ကိစ္စကတော့ EAO ဒေသမှာတော့ EAO ကကောင်းဆောင်ပါမှာလေ EAO မရှိတဲ့နေရာဒေသတွေမှာဘယ်သူကောင်းဆောင်ပါလဲစကိုင်းမကူဘူးပေါ့ပြောချင်တာကရန်ကုန်ပေါ့မန္တလေးပေါ့မော်လမြိုင်ပေါ့ဥပမာပသိမ်ပေါ့မကွေးပေါ့ပကိုအဲ့မှာကြဘသူဥဆောင်ပါလဲ EAO ဒေသမှာကတော့ EAO ကကောင်းဆောင်ပါအမှန်ပဲလीဘသူမှလုပ်လို့မရအဲ့တော့အဲ့ဒါကအခုကအဖြေရရှင်းပါတယ်ဟိုအားလုံးကအထူးတကွာသွားဖို့တည်ကြတယ်ဟိုသွားမဲ့လမ်းကြောင်းတွေကျွန်တော်တို့ကဒီဆွေးနွေးနေကြတာရန်ကုန်နဲ့နေပြည်တော်သွားဖို့ကျွန်တော်ပြောသလိုကားနဲ့သွားတာလဲနဲ့သွားတာလိမ်ပြန်နဲ့သွားတာရဟတ်ရင်နဲ့သွားတာသင်းမောနဲ့သွားတာလမ်းလျှောက်သွားတာပြီးသွားတာညင်းနဲ့သွားတာပေါ့မတူတာလိုပဲပေါ့သွားဖို့လမ်းသွားကြတယ်မတူပါဘူးဒါကိုကျွန်တော်တို့ကဆွေးနွေးနေတာပါအကောလုံးကသွားမှာပဲလုံးကြုံရင်းလိုအပ်ကြောက်ပဲလို့ပြောမယ်ဆိုရင်ဘူဂျုတ်ထုံးမြတ်နိုင်ကသူတို့အေဒေါ်လာကြီးစားတယ်ကသူကဘူဂျုတ်ဆိုပြီးကြီးညာပြီးဗျောင်တိုက်တာပဲလीအေဒေါ်လာကြီးမစခင်တည်းဘူဂျုတ်ထုံးမြတ်နိုင်အကြောင်းစပြီးတော့မီဒီယာတွေမှာစတွေ့တာပေါ့ဒီ Facebook ကွာလာမှာအဲတုန်းကတော့ဘာမှမထင်ဘူးအဲတုန်းကတော့တော်တော်များများဘူဂျုတ်ထုံးမြတ်နိုင်ကချောတယ်မင်းသားနဲ့အတူတယ်လို့ပြောခဲ့ကြသေးတယ်မထင်ခဲ့ဘူးပေါ့နော်သာတို့ပြောဆိုရှင်ကိုညီသူခလို့လားသူနာမည်နာမည်တော့မှားမှာစောက်တယ်သူတို့လည်းပြောနေတာပဲဒါပေမဲ့သူတို့စတဲ့ကဗျောင်ပြောပြီးဗျောင်တိုက်တာပဲလीအစ်တရေကသူတို့ဗျောင်ပြောပြီးဗျောင်တိုက်ခဲ့တာယနေ့ထိအောင်မြင်နေတာပဲလीအေးဆိုရင်ဒါမြန်မာနိုင်ငံလက်နက်ကိုင်ထဲမှာအင်အားအတောက်ဆုံးတက်တခုတောင်ပြင်နေပြီဘုညိဒုက္ခပါဟုတ်ကဲ့ပါအဲ့တော့ဆက်ရှင်းလာရှိနေပြီလေအခုဒီကာကွယ်ဦးစီးချုပ်လည်းမပြောနိုင်ဘယ်ဒေသရဲ့ဦးစီးချုပ်လည်းမပြောနိုင်ဟိုတစ်ဖက်ကလုံကြုံရေးလုံကြုံရေးကိုအကြောင်းပြပြီးလှုပ်ဝက်တယ်လှုပ်ဝက်တာဘယ်ချင်းကြီးလှုပ်ဝက်တာပြီးဘယ်ချင်းမှတွတ်တိုက်ပြီးဘယ်သူမှအဲ့လူကစကားတွေထွက်ပြောမှာလေဘုညိထုံးမြတ်နိုင်ဆိုရင်စတယ်ကသူဘုညိပါဆိုကြီးညာပြီးတိုက်တာပဲလေအဲ့ဒီချိန်ကခိုင်ဒုက္ခပါတယ်ဟုတ်ကဲ့ပါโอเคป่ะซอรี่ป่ะอุคันทุกข์อ่ะสะเนี่ยตัวเปียวพี่ไต่ตาเว้ยลิตู้มาแลแน่ชื่อนี่แหละตัวยินดีที่ตู้อัตษิญนี่ตาเว้ยลิအဲ့တော့အီယာအိုတွေကအကုန်ကျွေးထားတာလीသင်တန်းတွေလည်းပေးနေတာလीအကုန်နာလုံုံကြီးလည်းစီစဉ်ပေးနေတာလीအဲ့တော့
နိုင်ငံတကာဆက်ဆံရေးမှာတော့ဒီနိုင်ငံတကာအသိမှတ်ပြုလာမယ်နောက်ဆုံးအကုန်အသိမှတ်ပြုတာပဲဖြစ်သွားပဲထောင်းတန်ရုံတွေဖွင့်ကပေးတာပဲထောင်းမြေပြင်မှာမရှိရင်သူတို့လည်းဘာမှမလုပ်ပေးလို့မမရတာမြေပြင်ကမိမ့်မယ်လေမြေပြင်ကိုလွှမ်းမိုးထားနိုင်တာလေအဲ့ဒါကအဓိကပါပဲတခုတော့ကောင်းတာတခုကနိုင်ငံတကာကပို့ပြီးအသိမှတ်ပြုမှုရလာလေပို့ပြီးထောက်ခံအင်အားကောင်းလာလေပို့ပြီးအကူအညီရနိုင်လေဒါကတော့အရေးကြီးပါလေအော်ဧရာဝတီနဲ့သွားမယ်ဒါအမှန်ပဲပေါ့ဒါပေမဲ့ဧရာဝကသူ့နေမြေပဲသူတိုက်ပါလေကိုနေမြေကကိုယ့်ကိုတိုက်ရမှာလေပြည်စင်နာက KNU ဒေသမှာ KNU နဲ့အတူပူးတွဲလောက်ရမှာဒါအမှန်ပဲဂရင်းဒီဒေသမှာ KNU ရဲ့တော့သူလောက်ရမှာအမှန်ပဲဂရင်းကချင်ဒေသမှာကချင်ကသူ့လူနဲ့သူလောက်ရမှာအမှန်ပဲချင်းမှာသူ့လူနဲ့သူလောက်ရမှာအမှန်ပဲအေးလည်းတော့သူလောက်ရမှာအမှန်ပဲအခုဖြစ်နေတာကဘုန်းကားတို့ပြောတယ်ဆိုတာဒါပြည်မနေရာတွေမှာစကိုင်းတွေမကွေးတွေရန်ကုန်တွေမန္တလေးတွေမော်လမြိုင်တွေပဲခူးတွေအဲ့နေရာမှာကဘာလို့လုံးပါလဲဒါကိုပြောချင်တာပါဒီအရာကို NUG အနေနဲ့ဝန်ကြီးဌာနအောက်ကသွားမှာလားသက်ဆိုင်ရာတိုင်းသားတွေလိုပဲအဲ့ဒီသက်ဆိုင်ရာပြည်နယ်ကဒီပြည်ပကဒေသဆိုင်ရာစစ်ကောင်းဆောင်တွေကိုပဲလွှဲပေးလိုက်မလားဒါမျိုးကိစ္စတွေကိုပြောတာဖြစ်မှာပါအခုဒါကိုပြောနေတာပါဥပမာတနိုင်ငံလုံးအနေနဲ့ကတော့ဟုတ်တယ်လीဒါပေမဲ့တနိုင်ငံလုံးအနေနဲ့လည်းတိုင်းသားဒေသမှာကိုဥဆောင်လို့လည်းမရဘူးဤရကိုတည်းကဥဆောင်မှာအသေးကြပဲဒါပေမဲ့ပြည်မမှာကြတော့ဘယ်လိုလုပ်ကြမလဲဥပမာဥလိုကချင်းမကွေးပါအဲ့တော့ပြည်ပမှာ NUG ကလွှတ်တော်ကိုယ်စားလှယ်တွေကဥဆောင်ပါလားအဲ့ဒါဖြစ်မှမဖြစ်နိုင်တာသူတော့စိတ်ရည်ပါမှမသိတာအဲ့တော့ရကောက်ပွဲတုန်းကမဲပေးခဲ့တာကတသက်ပေါ့နော်အခုလက်ရှိမြေပြင်မှာတကယ်အာနာသိမ့်ပြီးဖြစ်တဲ့ချိန်မှာဥဆောင်နေတာကသက်ဆိုင်ရာဒေသတွေမှာရှိတဲ့သူတို့ရဲ့ကာကွယ်ရေးတပ်ဖွဲ့တွေကသူတို့ပြည်သူတွေနဲ့အတူတိုက်နေတာလीအဲ့တော့အဲ့ဒါကဖြေပဲလीအော်ပြောချင်တာကဟိုအခက်ခဲရှိနေတဲ့အချိန်မှာအခက်ခဲရှိနေတဲ့အချိန်မှာဒေသဆိုင်ရာတွေကအဲ့ဒီစကားကတော့တော်တထိန်တထိန်ပြောရမယ်ထင်တယ်ဟိုစကားဆိုတာပြောပါများမကောင်းပါဘူးဥပမာဒီအခက်ခဲရှိနေတဲ့အချိန်မှာဒေသမှာရှိတဲ့ပြည်သူတွေကပြောမှရမယ်ခင်ဗျဟိုဟိုစကားဆိုတာပြောပြအများကြီးမကောင်းဆိုတာလည်းမဟုတ်ဒါပေမဲ့တချို့ကိစ္စကလည်းပြောမှဖြစ်မှာပေါ့နော်ဒါမှလည်းယူသားမှုရှိမှာပေါ့ဟိုယူသားသားနဲ့ပြောဆိုတင်ပြမှုဖြစ်မှာပေါ့ဟို bias ကင်းမှာပေါ့ဟိုဘက်လိုက်မှုကင်းမှာပေါ့အော်ဒေသဆိုင်ရာတွေကလက်ရှိမြေပြင်မှာဟိုဘက်ကအုတ်ကြီးတွေနဲ့ထိတ်တိုက်တွေ့နေတယ်ဟိုဘက်ကသူတို့ဘက်ကမြေပြင်သူတို့ဘက်ကဒီပြူစောတွေနေတယ်ထိတ်တိုက်တွေ့နေတယ်မြေပြင်ရဲစခန်းတွေနဲ့ထိတ်တိုက်တွေ့နေတယ်မြေပြင်တပ်ရင်းတပ်ဖွဲ့တွေစစ်ကြောင်းတွေနဲ့ဆိတ်တိုက်တွေ့နေတယ်အဲ့တော့အဲ့တော့အဲ့ဒီသားဆိုင်ရာကလူတွေကလည်းကိုနီကိုဟာနဲ့ပတ်စံစုတယ်
တင်းနှန်းကလည်း EU တွေမှာတတ်တက်တယ် EU တွေကတင်ပေးလိုက်တာ NUG ကတင်ပေးတာလည်းမဟုတ်ဘူး EU တွေကတင်ပေးလိုက်တာပြီးတော့သူနီတို့ကလည်းပြန်လာတယ်ပြည်တွင်းကိုမရရအောင်ပြောင်းဝင်တယ်သူဒေသကိုပြီးတော့သူတို့အချင်းချင်းတင်နှန်းနေပေးတယ်ပတ်စံနေအားလုံးပြည်သူတွေကပဲကောက်တယ်နော် NUG ဘက်ကလည်းလာတာလည်းမဟုတ်ဘူးသူတို့အချင်းချင်းပြည်သူတွေကနေ online နေကောက်တယ်နိုင်ငံတကာကနေကောက်တယ်နော်သူတို့ထောက်ပံ့တဲ့လူတွေကကောက်တယ်အဲ့ရနေသူတို့စုဆောင်ပြီးတော့အင်အားလေးပိုကောင်းလာအောင်လက်နဲ့ရအောင်နည်းနည်းလေးသူတို့တိုက်ပွဲလိုက်လုပ်တယ်အဲ့ရနေမှာသူတို့ဒေသမှာရှိတဲ့ဒေသသားအုပ်ချုပ်ရေးတွေသူတို့မောင်းထုတ်လိုက်နိုင်တယ်မောင်းထုတ်လိုက်နိုင်ပြီးတော့သူတို့ဒေသနဲ့သူတို့ဖြစ်လာတဲ့ခါကျမှာ NUG ကဒီစကားတော့ကျွန်တော်ပြောခြင်းတယ်ခင်ဗျာဟုတ်ဒါပေမဲ့ကျွန်တော်လည်းတော်တော်စဉ်းစားနေတယ်ဒီစကားပြောဖို့ဒါပေမဲ့ NUG ကအလုံးပြီးတော့မှဟာငါတို့ NUG ကဒီနေရာမှာပြည်သူမန်တေးရတဲ့အတွက်ငါတို့ NUG ကပြည်သူအစိုးရဖြစ်တဲ့အတွက်မင်းတို့ဒေသမှာရှိတဲ့လူတွေအလုံး NUG အောက်ဝင်ရမယ်အဲ့တော့မင်းတို့ငါတို့အတိမတ်ပြုနံပါတ်ထုတ်ပေးမယ်ငါတို့ NUG တက်ကတော့ငါတို့အစင်းသေးပြင်စင်နေလက်နဲ့တက်နေမင်းတို့ပဲရှိတာနဲ့ဆက်တိုက်ကွာဆိုပြီးတော့ရှိတဲ့လူတွေကဆက်တိုက်နေသူတို့ကတော့နံပါတ်လေးထုတ်ပေးလိုက်မယ်ဒါပေမဲ့လက်နက်တွေကကြတော့သူတို့ဒီထောင်ထားတဲ့ NUG တက်ရင်ဘယ်မှာထောင်ထားလဲလို့မသိဘူး။အဲ NUG တက်ရင်ကိုပဲသူတို့လက်နက်တွေဖြည့်ပေးနေမယ်၊လာစာတွေပေးနေမယ်။အားလုံးပြီးသွားပြီးဒီသားကန်တွေကအကုန်လုံးတိုက်လို့တိုက်ထုတ်လို့ကုန်သွားပြီးစစ်ကောင်စီကထွက်သွားပြီးမှသူတို့ကအခန့်သားလာပြီး NUG တက်ရင်ကြီးကဘာမှလည်းမတိုက်ပေးနဲ့။အဲ့ဒီမျိုးပေါ်လာပြီးတော့တက်စကန်လာဖွင့်ပြီးတော့အုပ်ချုပ်မယ်ဆိုရင်တကယ်အောက်ချီမှာတကယ်လှုပ်ခဲတဲ့အဲ့ဒီပြည်သူမန္တေးရထားတယ်ပြည်သူတွေနဲ့အတူတူပြည်သူတွေကလည်းမီးရှို့ခံပြီးတော့လှုပ်ထားတဲ့အဲ့ဒီလူတွေကဘယ်လိုခံစားမလဲအခုကအဲ့လိုမျိုးအနေထားမဖြစ်ဖို့အတွက်ကျွန်တော်တို့ဒီအလွန်အမတန်သတိထားဖို့လိုအပ်တာအဲ့လိုမျိုးမဖြစ်ဖို့အလွန်အမတန်သတိထားဖို့လိုအပ်တာဖြစ်တဲ့နာကအဲ့ဒေတာမှာရှိတဲ့အဲ့ဒီဒေတာခံတွေကိုပဲ NUG ကတက်ရင်ဖွဲ့ပေးလိုက်ရမှာအတိမတ်ပြုတ်ပေးလိုက်ပြီးမှအဲ့လူတွေအားလုံးကိုခဏတော့လိုအပ်တဲ့လက်နဲ့လာစာထောက်ပံ့ပေးလိုက်သူတို့လူကိုဒါရိုက်ပေးအုပ်ချုပ်ခံလိုက်ပြီးပြီပေါ့အဲ့လိုပဲသွားမှာမဟုတ်ဘူးလားအတူတူတွဲတိုက်ဖို့ဆိုတာက NUG ဖွဲ့ထားတဲ့တပ်တွေကအဲ့ဒေသမှာမရှိဘဲနဲ့ဘလို့အတူတူတွဲတိုက်မှာလဲအခုမေကွန်းကဘုန်းကားတို့ဘာလို့ပြောနေတဲ့ပုံစံအဲ့အတိတ်ဘယ်ကိုတိုက်ရောက်နေလဲ NUG တပ်တွေကသူတို့ဒေသမှာမရှိဘူးအတူတူဒေသမှာမရှိဘဲနဲ့အဲ့ဒီဒေသမှာရှိတဲ့လူတွေကလည်း NUG မဟုတ်ဘူးဆိုတော့ဘလို့ဆက်လုပ်ကြမှာလဲသူပြောကျင်တာကအဲ့ဒီအတိတ်ပဲလို့ပြောကျင်တာထင်တယ်။သူတို့ကလည်းပုတ်ပွင့်လေးလေးမပြောတော့ကျွန်တော်တို့တွေကစဉ်းစားပေးရတာစဉ်းစားခက်တာပေါ့။တကယ်အဲ့ဒီဒေသမှာရှိတဲ့ဘုန်းကားတို့အဖွဲ့အစား NUG တက်ရင်ဖြစ်ရင်ဒီပြဿနာဘာမှမဖြစ်တော့ဘူးလေ။အဲ့တော့ NUG တက်ရင်မူတက်မှာမူတွေနေသူတို့မှလုပ်ပိုင်ခွင့်ရှိတယ်လေ။သူတို့လိုအပ်ချက်ကို NUG ကသက်ဆိုင်ရာဝန်ကြီးတွေတင်ပြဝန်ကြီးတွေကသူတို့ကိုထောက်ပံ့လိုက်။လိုအပ်တဲ့ဥပဒေပေးလိုက်ပြီးသွားပြီလေ။ဥပြနေတာက NUG ကပြောတဲ့တရင်နေတာပဲမှာလေမြမဖွဲ့ထားတာလေလွမြောက်နေမိလေမှာဖွဲ့ထားတာလားလွမြောက်နေမှာစစ်မတိုက်ပဲနဲ့အဲ့လူတွေကိုတင်တန်းမျိုးစုံပေးဟိုတင်တန်းပေးဒီတင်တန်းမေးတင်တန်းမေးထားပြီးတော့တကယ်တမ်းအောက်မှာတိုက်နေတဲ့လူကဘာမှမရဘူးဆိုရင်သူတို့ပြောမှာပေါ့တက်ရွှေပုံမလဲအမှန်ပဲပေါ့တက်ရွှေတဲ့ကိစ္စတွေလာတော့မှာအဲ့ဒါအမှန်ပဲပေါ့တက်ဘလို့ရွှေမှာလေအဲ့တက်တွေကိုဘယ်လိုဟိုဘက်တွေပဲပြောင်းမလဲအဲ့တော့ပြောင်းလို့မရတဲ့အချိန်မှာရှိနေတဲ့တက်ကိုပဲ NUG တက်ဆိုပြီးအတိမတ်ပြုတ်ပေးလိုက်ရမှာပဲလीအဲ့တော့အတိမတ်ပြုတ်ပေးတဲ့ခါကျတော့သူတို့ပြောတဲ့ criteria တွေနဲ့ခဏတော့ဒီဒီ criteria တွေရှိမယ်တော့စစ်မြေစစ်ကန်တွေရှိမယ်အဲလိုအပ်ချက်တွေနားထောင်တာရှိတယ်နားမထောင်တာရှိတယ်တခါဒေသမှာရှိတဲ့ခေါင်းဆောင်တွေကလည်းသူတို့ဆရာလာလို့ရင်သူတို့ကဘယ်ကြိုက်မလဲသူတို့ကလက်တွေ့မြေပြင်မှာတိုက်နေရတာလीသူတို့ဆရာလာလို့ပဲလူကသူတို့လေးစားတဲ့လူဖြစ်ဖို့လိုအပ်တယ်စီယူနားလေတဲ့လူဖြစ်ဖို့လိုအပ်တယ်။ဒါမျိုးတွေဖြစ်မှာပေါ့။
ဥက energy ဖွဲ့နေတဲ့တက်တွေကဘယ်မှာရှိနေတာလဲကရင်ဒေသမှာလားကချင်ဒေသမှာလားချင်းမှာလားအဲ့တော့ဒါဆိုရင်ဒီစကိုင်းမကွေးတို့ဒီရန်ကုန်မန္တလေးမော်လမြိုင်မှာရှိတဲ့လူတွေရာကိုကိုယ်သဘောနဲ့ကိုယ်တိုက်နေတာလားမင်းစရာမိကုန်းကရန်ကုန်မန္တလေးပဲခူးအီယာဝတီစကိုင်းမကွေးမှာရှိတဲ့အဲ့ဒီကိုယ့်အကူလုံးနေတဲ့လူတွေက NUG ရဲ့အထောက်ပံ့ကိုရရဲ့လား NUG ကကူညီရောကူညီနေရဲ့လားဆက်ဆက်မှုရရှိရဲ့လားအဲ့တော့အခုအဲ့ဓာတွေကိုအများဆုံးပြောနေကြတာဖြစ်မှာဒါဆိုရင်ပြောစရာရှိပြီအဲ့ဓာမျိုးပြောတဲ့ဆုတောက်ကစဉ်းစားတာမှန်ပေမဲ့လေ NUG ဘက်ကရက်တည်ရင်ရောဘလို့ရည်ရမှာလေသူဒီအစိုးရတစ်ဖွဲ့အနေနဲ့သူဒီတနိုင်ငံလုံးအတိုင်းတာနဲ့ခြုံငုံပြီးစဉ်းစားရမှာဖြစ်တဲ့အတွက်သူဒီသူ့မှာတက်တစ်ခုဖြစ်သင့်ဖြစ်ထိုက်တဲ့စစ်မြေစည်းကမ်းတွေရှိမယ်ဖွဲ့သင့်ဖွဲ့ထိုက်တဲ့အဖွဲ့တွေရှိမယ်ချိတ်ဆက်မှုတွေရှိမယ်အဲ့တော့အဲ့လိုသူ့ဘက်ကသွားတဲ့ခဏတော့ तू ရှိတဲ့တက်ရင်တက်ဖွဲ့တွေနဲ့ဒေသမှာရှိနေတဲ့တိုင်းတစ်ဖွဲ့နှစ်ခုဂျားထဲမှာရှိတဲ့ဂျားကန်မီဒီယေတာဆက်သွယ်ပေးတဲ့လူအဆက်ပြတ်နေသောတာလေအခုလိုအတန်ထွက်တာဖြစ်ပေါ်များတာပြောချင်တာကအန်ဂျီနဲ့ဆက်သွယ်မလုပ်ဘူးလားဝန်ကြီးတွေကဝန်ပြုတ်ဆိုတာသူ့မှာလေဒီရှိသမျှအဖွဲ့တွေနဲ့နေသူတို့ကဆက်ဆက်ဖို့ဆက်သွယ်ဖို့ဒီကဲကဲရှိမှလည်းအမှန်ပဲအောက်မှာရှိတဲ့သူအစစ်စစ်အောက်မှာရှိတဲ့အတွင်းဝင်တွေရှိမယ်သူဒူးဝင်ကြီးတွေရှိမယ်ညွန်မှုတွေညွန်ကြုတ်တွေရှိမယ်နောက်သက်ဆိုင်ရာဒေသဆိုင်ရာလူတွေရှိမယ်အဲ့တော့အပေါ်ကဘဟုကနေပေါ်လစီနဲ့သွားပြီးမယ်လေအောက်ချိန်မှာအစစ်စစ်ခတ်ထားတဲ့လူတွေရဲ့ဆက်ဆောင်ရင်းနဲ့လည်းဆိုင်လိမ့်မယ်ထင်တယ်အဲ့တော့ NUG ရဲ့သွားနေတဲ့လမ်းကြောင်းကတော့မှားเสียအကြောင်းရှိဘူး။ဒါဆိုရင်ဒေသဆိုင်ရာခေါင်းဆောင်များရဲ့ပြောနေတဲ့လမ်းကြောင်းလည်းမှားเสียမရှိဘူး။ဒါဆိုရင်နှစ်ဖက်လုံးမှန်နေတာဖြစ်တဲ့အတွက်ဘယ်နေရာမှာလွဲနေပြီလဲ။အဲ့ဒါကအဖြေပါ။အဲ့ဒါအဖြေပဲ။ဒါနှစ်ဖက်လုံးကိုကျွန်တော်တို့ကမျက်မျက်တတစဉ်းစားရမှာ။တပတ်ကခေါင်းဆောင်တွေပြောတယ်ဦးကျွန်တော်ကနားထောက်ပြသလိုငါတို့ကလုပ်တယ်ငါတို့ကလုပ်ပြီးမှသူတို့ကလာပြီးနေရယူတယ်ဒါမျိုးပေါ့ငါတို့ကြတော့မရဘူးဟာပြီးတော့ဒီ NUG ကအခြေတိုင်ရောက်လာမယ်အဟုတ်ပြီဟာဒီဘက်ကကြတော့တနိုင်ငံလုံးအတိုင်းတာနဲ့ဖွဲ့စည်းရတဲ့အဖွဲ့အစည်းဖြစ်တဲ့ခါကြတော့ဝန်ကြီးဌာနရဲ့ဒီဖွဲ့စည်းပုံနဲ့အတူသူတို့ကနားကျွန်တော်ပြောသလိုကျွန်တော်ပြောတဲ့ project လို့ပေါ့ project ရဲ့ design ဆွဲတာအရာယထာကြီးတော့စောက်လိုက်တာပဲယထာကြီးထွက်လာတဲ့နေ့ကျမှဘူဒာယုံနဲ့ဝင်လို့မဆန်ဘူးအဲ့ဒါမျိုးမဖြစ်ရလေအောင်ဂျားထဲမှာအဲ့ဒီယထာကြီးဆောက်တဲ့ကယထာလန်းကိစ္စကိုထည့်မစင်သာတာဘူးလို့အဲ့လိုဖြစ်ကုန်တာပြောချင်တာကယထာကြီးပြက်ကြီးတဲ့အတွက်ယထာလန်းမှာအောက်မှာရှိတဲ့ဘိန်းနှစ်ခုရဲ့ပြက်အနေထားကိုထည့်မတွက်ဘူးငကူရှိတဲ့လန်းဟောင်းရဲ့ပြက်အနေထားကိုထည့်မတွက်ဘူးနောက်ဗုဒ္ဓယုံနေမှာရှိတဲ့ယထာဝင်နိုင်တဲ့ဝင်ဆက်နိုင်တဲ့အကျေကိုထည့်မတွက်ပဲနဲ့ယထာကြီးကိုဆောက်လိုက်တဲ့ကံမှာဗုဒ္ဓယုံတွေကဒီကမြောက်ယထာဗုဒ္ဓယုံတွေကကွက်တိတွေကိုဆောက်ထားတာအဲ့ဒီချိန်မှာပလက်ဖောင်းတဲ့ကိုယထာဝင်လို့မရဘူးအဲ့တော့ဂျာမာဒီနှစ်ဖွဲ့ကိုဆက်ပွဲပေးမယ် NUCC လို့ဂျာကန်အဖွဲ့စည်းတွေလိုနေတာအမှန်ပဲပြောချင်တာကဒေသဆိုင်ရာအဖွဲ့တွေလိုနေပြီအဲ့တော့ဒေသတိုင်းမှာစည်ရေးအဖွဲ့ရှိသလိုသူတို့မြို့မြို့ဖတ်တွေလည်းရှိမှာပေါ့နော်လူမှုရေးအဖွဲ့စည်းတွေရှိမယ်ဝေကြီးထောက်ပံ့နေတဲ့အဖွဲ့အစည်းတွေရှိမယ်နိုင်ငံရေးအဖွဲ့အစည်းတွေရှိမယ်အဲ့တော့ဒီဘက်မှာလည်း NUG ကအဖွဲ့ကနေဂျားနေလုပ်ပြီးမဲ့အဖွဲ့ကြီးအဲ့နှစ်ဖွဲ့ဂျားထဲမှာဆက်ဆက်မှုမှန်ပါတယ်ကျွန်တော်တို့ကဒီဟိုတပတ်သက်ပြောပါများလာရင်တော့ဘာကြောက်ပြောသလဲဆိုတာကိုကျွန်တော်တို့ကထည့်စဉ်းစားပေးရမှာပဲလीမ
ဘာကြောင့်ပြောနေကြတာလေဆိုတာကိုကျွန်တော်တို့ကစဉ်းစားပြရမှာပဲတုတ်ပြရမှာဘာဖြစ်လို့လဲဆိုတော့တဏ္ဍာရီလုံးမှာပြည်သူပြည်သားတွေဖြစ်တဲ့အတွက်အဲ့ဒီပြည်သူပြည်သားတွေအားလုံးရဲ့သဘောထားစံတာကိုပြန်ကြားပေးရမှာကအစိုးရရဲ့အလုပ်ပဲလေအဲ့တော့လှုပ်ဆောင်နေကြတယ်ဒါပေမဲ့လှုပ်ဆောင်နေမှုကအကောင့်ထင်းနဲ့မပြနိုင်သေးတဲ့အခါကျတော့ပြောစရာဖြစ်လာတာပေါ့ဒါတော့အကောင့်ထင်းပြဖို့အချိန်လဲ offensive ဆိုတဲ့စစ်ကိုသွားဖို့လဲချိန်နေပြီလေတို့တော့စကိုင်းမကွေးနေတာကြောင့်လက်ရှိကိုဖြစ်နေတာလေအဲ့တော့လက်ရှိဖြစ်နေတဲ့အနေအထားနဲ့ဒီဘက်ကတရားဝင်အစိုးရနဲ့ကြားထဲမှာအဲ့ဒီထဲမှာမှတချို့ဒေသမှာကြတော့ NGO ရဲ့ကိုယ်ပိုင်အုပ်ချုပ်ရေးတွေဖြစ်နေပြီလွတ်မြောက်နေမြေတွေဖြစ်နေပြီအကြောင်းတွေဖွင့်ပွဲတွေလုပ်နေပြီအကြောင်းတွေဖြစ်နေပြီဇာတင်ကြားမှုတွေဖြစ်နေပြီမြို့ပြအုပ်ချုပ်ရေးတွေဖြစ်နေပြီဒါပေမဲ့အဲ့ဒီဒေသကလူတွေကပြောနေတာလားဒါပေမဲ့ NGO ရဲ့ကိုယ်ပိုင်အုပ်ချုပ်ရေးလွတ်မြောက်နေမြေမဖြစ်တဲ့ဒေသကလူတွေကပြောနေတာလားဒါမြေပြင်မှာတကယ်ဖြစ်ပျက်နေတာလေအားလုံးကမှန်ရဲ့လားပြောချင်တာကစကိုင်းဒေသမကွေးဒေသမှာရှိတဲ့ဒီတက်ဆိုင်ရာဒေသအဖွဲ့အစည်းတွေအားလုံးကပြောနေတာလားဒါမျိုးတွေပေါ့ဒါဒီကကျွန်တော်အနေနဲ့ဒေတာမရှိဘူးသုံးသက်ရလဲအရင်ခက်တယ်အန်ယူဂျီနဲ့ဘွန်နဂါရုနဲ့ဆက်သွယ်ရှိပါလေမရှိသေးဘူးရှိပါဦးရှိပါတယ်အကုန်ဆက်သွယ်ရှိပါတယ်မရှိသေးဘူးမရှိပါဘူးရှိမှာပါပြောချင်တာကဒီပြောနေတဲ့အဖွဲ့တွေကဘယ်ဒေတာကပြောနေတာလဲအဲ့ဒေတာတစ်ခုလုံးကိုဆိုလိုချင်တာလားတခြားအဖွဲ့တွေအားလုံးပေါ့ဒါပေမဲ့ဒေတာတစ်ခုကနှစ်ဖွဲ့လုံးကမှန်တာနော်နှစ်ဖွဲ့တော့ကဒီတော်လန်ยีကိုနိုင်ကျင်လို့တော်လန်ยีကိုနိုင်ကျင်လို့ပဲပြောနေကြတာလုံနေကြတာအဲ့တော့ကျွန်တော်အမြင်ပြောရရင်တော့မော်ဒရေတာလိုနေပြီထင်တယ်အခုဒီဖွဲ့စည်းပုံနဲ့ပတ်သက်ပြီးပေါ့နော်ဖွဲ့စည်းနေတဲ့ပုံစံတွေအားလုံးနေနေလေးလူနေပြီလို့ထင်တယ်ဒီလိုပဲပြောရမှာတူရတချာဘက်ကတော့ခလောက်ဆန်စရာအကြောင်းမရှိပါဘူးအခုပြောနေတဲ့ခေါင်းဆောင်များအားလုံးဒီတခြားတစ်ဖက်ကဝင်ပြောတာကိုလည်းလက်ခံမဲ့လူတယောက်မှမရှိပါဘူးဟိုကိုယ့်အချင်းချင်းပြောနေကြတဲ့သဘောပါenergy ကလည်းသူတို့ကိုဆက်သွယ်ပါအချိန်မီးဆက်သွယ်ပါလို့ပြောနေသလိုဟိုတစ်ဖက်ကလည်းဆက်သွယ်တယ်ဆက်သွယ်လို့မရဘူးလို့ပြောနေတယ်အဲ့တော့အဲ့ဒီဂျားတဲ့နှစ်ခုတည်းမှာတစ်ခုခုတော့ဟိုလိုနေတာပေါ့ဘာလိုနေလဲတော့မသိဘူးဒါပေမဲ့အဲ့ဒါကိုတော့ကျွန်တော်တို့အခုလို့ပြောဆိုနေခြင်းအဖြစ်ဒါအဖြေထွက်သွားမှာပေါ့ဘာလူတိုင်းဝိုင်းပြောလို့ရပါတယ်ဒါပေမဲ့ဟိုလူတိုင်းဝိုင်းပြောတဲ့နေရာမှာဟိုဒလန်ထင်မှာစိုးတာလို့တစ်ဖက်ကအဲ့ဒါမျိုးကျွန်တော်တို့ဟိုကြောက်ရွံ့နေပြီးတော့ဒါတွေကပြောပါဆိုလို့ဒါတားထားတဲ့ဟန်တာမှုတွေပဲနန်စီပိုလိုစီပြောသလိုပေါ့ဟာငါမင်းတို့မလာရဘူးငါပြောဖို့ကမင်းကိုအဲ့လိုဘူးဒါဟန်တာတဲ့ပုံစံမျိုးမဖြစ်သင့်ပါဘူးပြောတိုင်းဒလန်လည်းဖြစ်เสียအကြောင်းမရှိပါဘူးဒါကရိုးရိုးလေးပါအဲ့တော့ဟိုဒီလိုပြောမှပဲဒီလိုဆွေးနွေးမှပဲမှန်ကန်တဲ့အဖြေတွေထွက်လာမှာပါဟိုအဲ့လိုပြောလို့အဲ့လိုဝေဖန်လို့အဲ့လိုထောက်ပြလို့ဟိုလူလူထင်တယ်ဒီလူထင်တယ်ဆိုရင်ကျွန်တော်တို့ကဘာမှဆက်ပြောစရာဘူးအကြောင်းမရှိတော့ဘူးအဲ့ဒါဆိုရင်တော့ဒါဒီအာနာရှင်စနစ်ပဲဖြစ်သွားမှာပဲဒီတလောက်တော့စီးရင်နဲ့ပတ်သက်ပြီးအထောက်ပံ့ရှိပါတယ်မရှိဘူးလို့တို့လည်းမပြောတော့ပါဘူးဟိုတို့အားမလို့အားမရဖြစ်တဲ့ပုံစံတော့ပြောတာပေါ့နော်တို့သူနဲ့သူစစ်ဗျူဟာရတိုက်တာခိုက်တာဒါတွေပြောကြလဲဖြစ်ဖြစ်မှာပေါ့ဟိုဒါပေမဲ့ပြဿနာကမြေပြင်တက်တွေရှိနေသလိုအဲ့ဒီမှာရှိတဲ့တက်တွေအလုံးက NUG တက်တွေပဲဖြစ်တယ်လားအဲ့တော့အဲ့မှာရှိနေတဲ့မြေပြင်တက်တွေအလုံး NUG တက်တွေဖြစ်အောင်ဘယ်လိုလုပ်မလဲဆိုတာကအရေးကြီးတဲ့အဖြေပဲ
အဲ့ဒီအဖြေဒါရသွားပြီဆိုရင်တော့ရှင်းသမားတက်အားလုံးဒီ energy နဲ့အတူတူပူးပေါင်းဆောင်ရွက်နေပြီဆိုရင်တော့ energy budget အားလုံးကအေးကိုသွားအောင်သွားတော့မှာအဲ့တော့အဲ့ဒါကိုညီနိုင်ဖို့လူနေတဲ့သဘောမှာရှိတယ်မမရဲစစ်ကောင်စီကိုအဆုံးသတ်ရမှာတော့မတွေ့ရမှာလीဒါပေမဲ့စစ်ကောင်စီကိုတရားတော်ပေါ်တိုက်လို့မရဘူးခင်ဗျာဟွာကိုကောက်စားပလိုက်မှာစစ်ကောင်စီကိုတရားတော်ပေါ်တော့တိုက်လို့မရဘူးအကိုကောက်စားပလိုက်မှာဟွာအားလုံးစုပြီးတိုက်မှာရမှာတနေရာလဲလွတ်မြောက်လို့မရတာဒီနေရာလွတ်မြောက်ပြီးဟိုဘက်မှာ KNU ကိုအထူးတတိဒါကျွန်တော် KNU နဲ့မြေရတာအလွန်အမတန်ကောင်းတဲ့ပြရုပ်ပဲလေကီကိုတဝိုက်ကိုပြောချင်တာသူတို့ပြောတယ်ဖလူကြီးတို့ဖလူလေးတို့ဘာတို့ပေါ့နော်ဖာပွန်တို့ဘာတို့ပေါ့နော်အဲဒီသူတို့ပြောတယ်တက်မှာ1 2 3 4 6 9 8 9ပေါ့ဘယ်လောက်ရှိလဲတော့ထားပါတော့တရားတစ်ထပ်နေနေလားဒီတောင်ကုန်းမှာစစ်တပ်ရှိတယ်ဟိုဘက်တောင်ကုန်းမှာ KNU ရှိတယ်ပြီးတော့စစ်တပ်ရှိတယ်တောင်ကုန်းကြီးအကုန်လုံးကအလွှာလိုက်ထက်နေတာအဲ့တော့ပြီးတော့အဲ့ဒီဒေသနေမှာအားလုံးကလေစစ်ကောင်စီရဲ့အုပ်ချုပ်ရေးရန်တရားပဲလို့ဟာနေတာသူရဲ့ရောကောင်စီတွေသူရဲ့မြို့နယ်လာဝကတွေသူရဲ့အခွန်တွေဒါတွေပဲသွားနေတာအဲ့လိုလုပ်လို့မရတာလုံးဝပြူဝကင်းစင်စုံဖြစ်အောင်လုပ်ရမှာအဲ့ဒါအေးလည်းမလုပ်နိုင်ဘူးကူတိမြမပြည်မှာမမပြည်နေပြီမှာအဲ့ဒါဖြစ်နေတာကဝဒေတာတခုပဲရှိတယ်ဝဒေတာတော့လုံးဝပြူဝစစ်ကောင်စီကင်းမဲ့စုံပဲသူအုပ်ချုပ်ရေးသူရန်တရားသူ run နေသူရဲ့ငွေကြေးနဲ့သူ run နေသူရဲ့ budget နဲ့သူ run နေသူစီးပွားရေးသူလုပ်တယ်အဲ့ဒီဝါဒေသမှာလုပ်တဲ့စီးပွားရေးအားလုံးကိုအဲ့ဒီဝါဒေသဆိုင်ရာတပ်ဆိုင်ရာအာဏာပိုင်ဝါအစိုးရကိုမှာပေါ့ဝါအစိုးရကအကုန်ပိုင်နေပြီးတော့ဝါဥပဒေနဲ့အုပ်ချုပ်တာဝါတရားစီရင်စနစ်နဲ့အုပ်ချုပ်တာဝါစီးပွားရေးစနစ်နဲ့အုပ်ချုပ်တာအဲ့ဒါဘယ်နေရာမှမဖြစ်သေးဘူးအဲ့တော့အဲ့လိုဖြစ်ဖို့အတွက်ကိုကတိုက်လိုက်ကိုမှလက်နဲ့နေဟိုဘက်ကဖိတိုက်လိုက်ပြီးဟိုဘက်ဘက်သတ်တိုက်လိုက်ဟိုဘက်ဘက်ဖိတိုက်လိုက်အဲ့လိုမျိုးအကူမရဘူးလေအဲ့လိုမျိုးဖြစ်ဖို့အတွက်ဒီစူးစီးဖို့လိုတာပေါ့အဲ့တော့စူးစီးဖို့နေရာမှာစူးစီးတဲ့လူတွေကစူးစီးနိုင်စွမ်းရှိဖို့လိုတာပေါ့ဒါကိုဆိုလိုချင်တာပါအဲ့တော့ပြောကြတယ်ဆိုတာလည်းပြည်သူတွေသိသိချင်းလို့ပြောတာပေါ့ဒါပြည်သူတွေသိသိချင်းလို့ public ကိုရောက်လာတယ်ဆိုတဲ့ကဒါပြည်သူတွေသိသိချင်းလို့သူတို့ကပြောနေတဲ့သဘောပေါ့အဲ့တော့ဒါဒီကိုတော့အဆက်အသွယ်ရပြီးဆွေးနွေးဖို့အခွင့်အရေးမရဘူးတဲ့ဒီတရားဝေဟာလေးကိုကျွန်တော်ဆွင့်နေပေးခြင်းပါတယ်။မြေပြင်တက်တွေက NUG လက်အောက်မဝင်ဘူးတဲ့။ဝင်အောင်လုပ်ရမှာပေါ့။အဲ့ဒါနိုင်ငံရေးဆွင့်နေရမှာလေ။ MOD ကလူတွေကနိုင်ငံရေးခေါင်းဆောင်တွေလေ။ပြည်သူတွေမန်ဒိတ်ပေးထားတဲ့နိုင်ငံရေးသမားတွေလေ။အဲ့တော့မဝင်ဝင်အောင်နိုင်ငံရေးနီးနဲ့စည်းရုံးပေးရမှာဆွင့်နေပေးရမှာလေ။အဲ့ဒါနိုင်ငံရေးသမားတွေရဲ့အလုပ်ပဲလေ။နိုင်ငံရေးကောင်းဆောင်ဆိုတာလက်တွေ့အလုပ်လုပ်ရတော့မှာလေတချိန်ကအဲ့ဒါလေပြောသင့်မပြောသင့်ပေါ့နော်ဒါပေမဲ့ပြောကြည့်တာပေါ့တချိန်က
ပြည်သူက NLD ပါတီကိုမဲပေးလိုက်တယ်ဒါမဲ့အဲ့ဒီ NLD ပါတီကစစ်ကောင်စီတိဆောက်ထားတဲ့ရန်တရားအတိုင်းတိုက်ပြီးကိုအုပ်ချုပ်သွားတာစစ်ကောင်စီရန်တရားကြီးရှိနေတယ်အခုကစစ်ကောင်စီတိဆောက်ထားတဲ့ရန်တရားမရှိပြီကိုရန်တရားနဲ့ကိုတိဆောက်သွားပြီအဲ့တော့ကိုရန်တရားနဲ့ကိုအောက်ချင်မှာရှိတဲ့လူတွေအားလုံးကကိုဘက်ကိုပါလာဖို့အတွက်စီယုံနိုင်တာဒီအဲ့ဒါမှနိုင်ငံရေးသမားအစ်အဲ့ဒါမှနိုင်ငံရေးခေါင်းဆောင်ဖြစ်မှာအဲ့တော့အရသာအစိုးရလက်ထက်ဆိုတာစစ်ကောင်စီရန်တရားကို NUG NLD ကအသုံးချပြီးတော့လောက်သွားတာစစ်ကောင်စီတိဆောက်ထားတာလေဒီရန်တရားသူတို့ပြောတဲ့အတွင်းဝင်နေပါညာကွီကွာတယ်အားလုံးစစ်တပ်ကလူတွေပဲလေအခုအေဒီယန်ရန်တရားကိုကိုကလက်မခံတော့ဘူးအခုရန်တရားကိုတိဆောက်တဲ့အချိန်မှာကိုရန်တရားကြီးအလုပ်ဖြစ်ဖို့အတွက်စစ်ကောင်စီရန်တရားတချို့ဟာတွေအပြေးလဲနေတာစစ်ကောင်စီအောက်မှာခတ်ထားတဲ့တချို့သောလူတွေရဲ့လုပ်ရည်ကြိုက်ရည်ကောင်းလို့လည်းရှိမှာပေါ့ဒီလိုပဲအခု NUG ရဲ့ရန်တရားကြီးအောင်မြင်ဖို့က NUG မှာခတ်ထားတဲ့အစစ်စစ်နိုင်ငံရေးသမားတွေရဲ့အရေးချင်းအရေးသွေးနဲ့ဆိုင်သွားပြီလေအဲ့တော့မြေပြင်တပ်တွေ NUG လက်အောက်မဝင်ဘူးဆိုရင်ဝင်အောင်စီးရုံနိုင်ရမှာပေါ့အဲ့ဒါအရေးချင်းပဲလေအခုမှနိုင်ငံရေးသမားတွေရဲ့နိုင်ငံရေးအရေးအသွေးကိုအကဲဆက်တဲ့ပွဲပဲ17လရှိနေပြီနော်သူတို့မှနိုင်ငံရေးအရေးအသွေးဘယ်လောက်ရှိလဲဆိုတော့အခုပေါ့ဘာလို့နိုင်ငံရေးသမားဆိုတာတိုက်ပြည်ကိုအုပ်ချုပ်ဆိုတာပြည်သူတွေနဲ့စီမံအုပ်ချုပ်ရမှာစီမံအုပ်ချုပ်ရေးနည်းပညာကိုအခုသူတို့နဖူးတွေ့ဒူးတွေ့တွေ့ပြီဟိုတုန်းကကြတော့စစ်ကောင်စီရဲ့လှုပ်ထားတဲ့ရန်ရားကိုအခန့်သာတက်ဝင်ယူပြီးတော့သူတို့ကအုပ်ချုပ်တယ်လို့ဖြစ်သွားတာ၅နှစ်အခုအဲ့ဒီရန်ရားကိုဖျက်ပလိုက်ပြီကိုရန်ရားကိုတိဆောက်ပြီအဲ့ဒီရန်တရားကနေပြီးတော့မြေပြင်မှာရှိတဲ့ပြည်သူပြည်သားများကိုအရေးကြီးတဲ့လူတွေကိုအရေးကြီးသလိုခွဲခြားစိတ်ဖြာပြီးတော့စီးယုံနိုင်တဲ့ဆန်အားသည်အဲ့ဒါနိုင်ငံရေးစီးလုံးမှုပဲတော်လိုက်အောင်မြင်ဖို့နိုင်ငံရေးစီးလုံးမှုဆိုတာဒါကိုဆိုလိုချင်တာအဲ့တော့ပြည်သူကသူတို့အားကိုးရတဲ့လူကိုကြည့်ပြီးမှဘယ်နိုင်ငံရေးသမားကအားကိုးရတယ်အပြောနဲ့လက်တွေ့လောက်တဲ့ဆိုမဲပေးတာလေဒီမူဒီစနစ်ဆိုတာဒီလိုဒီစတဲ့မှာနိုင်ငံရေးသမားဖြစ်ပြီးသွားရင်ပြည်သူကိုကရောင်းလိုက်တာ။ဘာရောင်းလဲ။ကိုယ့်ရဲ့လှုပ်အားနဲ့ကိုယ့်ရဲ့အရေးအသွေးခေါင်းဆောင်မှုတွေကိုရောင်းချတာ။အဲ့ဒါကိုကြည့်ပြီးပြည်သူကဝယ်တဲ့အနေနဲ့မဲပေးတာလား။အဲ့တော့ပြည်သူကမဲပေးတာပြီးပြီ။ကိုကကိုယ့်ကိုချရောင်းရတော့မယ်။ကာစာမာတွေကိုကချပြရတော့မယ်။ကိုယ့်ရဲ့ product ကိုယ့်ရဲ့ product ကဘာလဲ။ကိုယ့်ရဲ့စီးယုံနိုင်မှုနိုင်ငံရေးအမျှော်မြင်ပြည်သူတွေနဲ့ထိတွေ့ဆက်ဆံမှုအဲ့ဒီအောက်ခြေမှာရှိတဲ့လက်နက်ကင်များပဲဖြစ်ဖြစ်အောက်ချင်မှာလုံနေတဲ့အဖွဲ့စည်းအားလုံးဒီပြည်သူပဲလေကိုယ့်ကိုမဲပေးထားတဲ့ပြည်သူကိုရအောင်စီးရုံနိုင်ရမှာလေအန်ယူဘက်ကဘော်ဒရိတ်တင်းကိုဖွဲ့ပြီးအဲ့ဒီဖွဲ့ကတဆင်ဒေသဆိုင်ရာအဖွဲ့တဖွဲ့ချင်းစီနဲ့ဆက်သွယ်စနေပြီးဒေါ်ညမှုတွေယူပြီးဆက်ချရမှာလို့မြင်ပါတယ်တိုင်းသားတွေကပူပေါင်းကူညီမှာဒါပြတိုင်းသားတွေကတိုင်းသားဒေသမှာတော့သူရှိပြီးသားသူကလည်းသူ့ပြည်နယ်ရလို့သူအပြင်ဘက်ကိုထွက်လာမှာမဟုတ်ဘူးသူ့ပြည်နယ်သူသွားမှာအခုကတိုင်းသားပြည်နယ်မဟုတ်တဲ့နေရာမှာအခုဖြစ်နေတာပြောချင်တာပြည်မမှာဖြစ်နေတာစကိုင်းတစ်ခုတည်းဆုံးကကိုယ်တိုင်လာကြည့်ပါဆိုမဖြစ်နိုင်ဘူးလေ။ဒါကြောင့်ရှိတဲ့လူတွေအားလုံးကပြောနေတာကိုကျွန်တော်တို့ကနားထောင်ပါလေ။လာကြည့်မှုဆိုတာဖြစ်မှမဖြစ်နိုင်တာ။အဲ့တော့ဘုတ္တကားဆိုတာစကိုင်းမှာရှိနေတယ်လို့ပြောတယ်။သူပြောတဲ့စကားကိုကျွန်တော်တို့ကြားရတယ်။တခြားဖွဲ့တွေလည်းပြောနေကြတာပေါ့။ထိုလူကောင်ပဲစကိုင်းမှာရှိတဲ့ NUG တာဝန်ခံတွေတက်ပြောနေတာတော့အခုတည်းမကြသေးဘူး။အဲ့တော့နှစ်ဖက်ပြောဆိုတာမကြဘူးပေါ့နော်။ကျွန်တော်တို့ကအမြင်ပြမှာလာကြည့်ပါလားဆိုတာဖြစ်မှာမဖြစ်နိုင်တာမဖြစ်နိုင်တာကိုပြောနေမှာတော့ကျွန်တော်တို့ဒီဘယ်လိုမှဆက်ပြီးဆွေးနွေးလို့မှမရတာလीပြည်သူ့ဆောင်မဲ့လူထိမ့်သိမ့်ပြောဟုတ်ပါတယ်ကျွန်တော်သေချာပဲထိမ့်သိမ့်ပြောပါတယ်ဒါပေမဲ့ကျွန်တော်ပြောတာကနှစ်ဖက်လုံးမှန်တယ်တရားမှမမှားဘူးဘာလို့တော်လိုင်းရေးကိုကျွန်တော်တို့ကရေချစ်ရှိရှိသွားနေတာရေချစ်ရှိရှိကျွန်တော်တို့သွားနေတာဖြစ်တဲ့အတွက်နှစ်ဖက်လုံးကမှန်တယ်ဒါပေမဲ့အဲ့ဒီနှစ်ဖက်လုံးမှန်တာကိုဘလို့ပို့ပြီးတော့မှန်အောင်လုပ်ရမလဲဆိုတာကိုကျွန်တော်တို့ကဆွေးနွေးရမှာဒါကိုကျွန်တော်ဆိုလိုချင်တာနှစ်ဖက်လုံးမှန်တယ်ဖေ့စ်ဘွတ်အခြေခံဥပဒေကချပြမှာပါသူတို့ချပြဖို့လုပ်နေပါတယ်
အခုကဒါဖွဲ့စည်းပုံအခြေခံဦးနေနဲ့လည်းမဆိုင်ဘူးအခုဖြစ်နေတာကဒါကပြည်မပြဿနာအမှန်တိုင်းရနေနဲ့တော့မဆိုင်ဘူးပြည်မပြဿနာအခုပြဿနာဘာလို့ပြည်မမှာရှိတဲ့အဖွဲ့တွေကဘာလို့ဥဆောင်မှာလဲတိုင်းသားတွေမှာတော့ရှင်းတယ်ဤအဝတွေကဥဆောင်မှာတိုင်းသားမှာရှိတဲ့ NUG တက်တွေအလုံးကဤဝကဥဆောင်အောင်မှာဒါသိကြတယ်ပြည်မမှာဘာလို့ဥဆောင်မှာလဲဤအဝမှာမရှိတာအဲ့ဒီဥစ္စာပါသူတို့ဘက်ကတော့သူခွဲมาပဲလေသူတို့ဘက်ကတော့မညီညွတ်အောင်လုပ်มาပဲဒါပေမဲ့သူတို့လှုပ်တာသူတို့ကိစ္စလीကျွန်တော်တို့ဘက်ကကျွန်တော်တို့ကိစ္စစင်ဝူကြီးတို့ပြောတာကသူကိစ္စပေါ့အဲ့တော့ energy တက်တွေကတော်တွေကထွက်ဖို့မဖြစ်နိုင်သေးဘူးအဲ့တော့မဖြစ်နိုင်သေးရှိတဲ့ကြီးတဲ့နေသားမှာရှိတဲ့ဟာတွေကို energy တက်လုပ်လိုက်ရမှာလीအရှိတဲ့ဒေတာဟာတွေအန်ယူဂျီတက်အဖြစ်အသိမှတ်ပြုလိုက်ရမှာလीအဲ့ဒါကိုချိတ်ဆက်ပြီးတော့ချိန်တော့ကွန်မန်ဖြစ်အောင်စူးစမ်းရမှာလीအဲ့လိုရှိတော့ဆိုရင်ရောတရားဝင်ငွေကြေးကြောင်ညာနိုင်သလားတဲ့ကြောင်ညာစရာလည်းမရှိပါဘူးတရားဝင်သူကတခြားနည်းနဲ့ပြည်သူပိုင်းသိမ်းပါပါအခုတော့တဖြည်းဖြည်းသိမ်းနေပါပြီဟိုလုပ်ငန်းရှင်အသေးလေးတွေကဒေါ်လာတွေအကုန်လုံးပါသွားပါပြီကြိုင်နဲ့ကြိုင်ယူကကေအန်ယူဂျီကိုပရက်ရှာပေးစရာမလိုပါဘူး KI နဲ့ KNU တွေကသူတို့ဒေတာတွေမှာအန်ယူဂျီနဲ့အတူတူပူးပေါင်းပြီးဆောင်ရွက်နေတာပါဘုဒ္ဓကားနဲ့ဒါရိုက်ဆက်သွယ်လုပ်ပြီးပြောပြပါဆိုတော့ဟုတ်ကဲ့ပါအဲ့တော့ဒီမပြောတတ်ဘူးလေဒါကတော့ဟိုပြောတာကိုပဲကျွန်တော်တို့ကကြားတာလေကျွန်တော်တို့ကလည်းဒီမီဒီယာတွေမှာပြောတာပဲကြားတယ်မြေပြင်ရဲ့အထောက်ထားလည်းကျွန်တော်တို့လည်းမသိဘူးအဲ့ဒီတည်းမှာဟို NUG ဘက်ကလည်းဟိုဒေတာဆိုင်ရာနဲ့ပတ်သက်တဲ့အချက်လက်တွေကိုကျွန်တော်စမှာလည်းမရှိဘူးပြည်သူမှာလည်းမရှိဘူးအဲ့တော့ကြားထဲမှာကျွန်တော်တို့ကသတင်းချက်လက်မမှန်အပြည့်စုံမရှိတဲ့ခါကျတော့ဝေဖန်သုံးသပ်ရတာအလွန်မနက်ခက်ပါတယ်အဲ့တော့ပြောလာတဲ့လူရဲ့စကားကိုပဲနားထောင်ပြီးတော့ကျွန်တော်တို့ကပြောတယ်ဒါပေမဲ့အဲ့ဒါဒီစုံလုံးအနေနဲ့လည်းမှန်ခြင်းမှမှန်ပါပေါ့အဲ့တော့ပြောတဲ့ဆိုတဲ့နေရာမှာကျွန်တော်တို့ကချင်းချင်းချင်းပဲပြောနေရတာဘာ data facts ကကျွန်တော်တို့ကဘယ်လိုမှမရနိုင်ဘူးလေအဲ့တော့ဒီမဟုတ်ပါဘူးကျွန်တော်တို့ NUG ဘက်ကတော့ပြပြသားသားကြီးညာထားတာရှိပါတယ်ထိုးစစ်စပါတော့မယ်ဒါပွင့်လင်းရာသီစတာနဲ့စမှာပါအဲ့ဒီအတွက်လည်းသူတို့ချင့်ချိန်နေတာဖြစ်မယ်အဲ့ဒီအတွက်လည်းတိုင်ပင်ထားတာတွေရှိမှာပေါ့နော်အဲ့တော့ဟိုဒါဟို NUG ကလည်းဥဆောင်ပြီးလုပ်နေလို့လည်းယနေ့ထိအောင်မြင်နေတယ်လို့ပဲဒေသဆိုင်ရာလူကယ်အဖွဲ့တွေကလည်းနော်တရက်ဆိုင်အဖွဲ့တွေကလည်းဥဆောင်နေလို့လည်းသူတို့ဒေသတွေမှာအောင်မြင်နေတာโอเคอยู่เนี่ยปัดแต่พี่อหลุงเงยไปด่าก็ပြောจินน่ะก็อะไรกูပြောတော့မဟုတ်ပါဘူးဟိုအများစုအနေနဲ့လဲသူတို့တွေကိုတိတက်တဲ့ပုံစံနဲ့လုပ်ပေးတယ်ဆိုရင်သူတို့စိတ်ချမ်းသာမှာဒါကိုဆိုလို့ခြင်းတာဟိုခိုင်မာတာမခိုင်မာတာထဲ NUG ရဲ့တနိုင်ငံလုံးအတိုင်းတာနဲ့ထောက်ပံ့အားနဲ့တိုင်းသားတွေရဲ့ရနိုင်တဲ့ထောက်ပံ့အားခြင်းကမတူပါဘူးအများနဲ့အနည်းပါ
အဲ့ဒါကြတော့အများအားနဲ့ဒီလိုမျိုးသူတို့ကိုလုတ်ပေးလိုက်ရင်စိတ်တက်ရေးရာရာသူတို့ဘက်ကဟိုကူညီနေတဲ့လူတွေကစိတ်တက်တက်ကြွားသွားမယ်ဆိုတာကိုပြောချင်တာပါဟိုပြောချင်တာကကိုယ့်ဘတ်ဂျက်တဲ့ကခွဲပေးနေတာလဲခွဲပေးနေမှာပဲအဲ့ဒီခွဲပေးနေတဲ့စားသူတို့အတွက်ကိုတည်တဲ့အလူကန်လေးနဲ့တနိုင်ငံလုံးတိုက်တာနဲ့ဝိုင်းကောက်ပေးလိုက်တယ်ဆိုတဲ့ကဒါလေးစိတ်တက်ရေးရာရာပိုကောင်းတာပါအမှန်အဲ့လိုမဟုတ်ဘဲနဲ့အန်ယူဂျီကတနိုင်ငံလုံးတိုက်တာနဲ့ရတဲ့ဒီဘုံရောက်တဲ့ဟာတွေကိုလေသူတို့ဘတ်ဂျက်ခွဲပေးနေလေခွဲပေးမယ်အဲ့ဒါလူမသိဘူးလေလူသိအောင်ပွင့်လင်းမြင်သာမှုတစ်ခုအနေနဲ့ဒါသည်စီယုံရေးမှာစိတ်တက်ခွန်အားမှာအလွန်အတန်အရေးကြီးတဲ့ပုံစံဒီရှူတောက်ကနေဒီ NUG အတွက်အလူခံပေးတဲ့နဲ့ဟို KNU အတွက်အလူခံပေးတဲ့နဲ့ KNG အတွက်အလူခံပေးတဲ့နဲ့ A အတွက်အလူခံပေးတဲ့ရှူတောက်ကိုပြောတာအဓိကကတော့စိတ်တက်ရေးရာစီလုံးညီလုံးမှုအတွက်အဓိကအဲ့ဒါကိုဆုလို့ခြင်းတာမြေပြင်ကအဖွဲ့တွေကခေါင်းဆောင်တွေစုလုပ်ပြီးဆိုတာတဲ့ဦးအဖွဲ့တိုင်းမှာသူတို့တဲ့ရိတ်ခါမလုံလောက်ဘူးတွေအဖွဲ့တိုင်းရင်ဆိုင်နေရတာအဲ့ဒါတော့အဲ့ဒီတွေ့လဲသူတို့အချင်းချင်းစီစီလုံးလုံးနဲ့ပဲစစ်စင်ရေးတွေဝိုင်းလုံးနေကြမှာပဲစီစီလုံးလုံးနဲ့ပဲတယောက်လိုအပ်ချက်ကိုတယောက်ရန်ကုန်မှာလို့ပေါ့ကန်ထရိုက်တွေပေါ့နော်ဟိုသုံးတက်ခွဲတွေကန်ထရိုက်ဆောက်တဲ့ခေတ်ကဥပမာလေးတကူပေါ့နော်ဒါနဲ့တော့မဆိုင်ပါဘူးဒါပေမဲ့လေဥပမာလေးတကူပေါ့သုံးတက်ခွဲတွေကန်ထရိုက်ဆောက်တဲ့ခေတ်ကပတ်စံရှိတဲ့လူတိုင်းကန်ထရိုက်တွေလိုက်ချုပ်ပြီးသုံးတက်ခွဲတွေဆောက်ကြတော့တာပဲဒါကန်ထရိုက်ဖြစ်ရင်ဒါစီးပွားရေးလေအဲ့တော့တင်ငန်းကျွန်းတွေမှာသူဝနာတွေမှာသွားပြီးစာချုပ်တွေသွားချုပ်ကြတောင်းကလာတို့မှာစာချုပ်တွေလိုက်ချုပ်ပြီးတော့သုံးတက်ခွဲဆောက်ပေးမယ်ဆိုပြီးသူတော့တမလို့လေနောက်မို့လေဟိုသူတချမ်းကိုတချမ်းပေါ့နော်ကန်ထရိုက်တာတချမ်းအင်ရှင်တချမ်းအဲ့လိုမျိုးတွေစာချုပ်တွေလိုက်ချုပ်ကြအပြီးတော့ကန်ထရိုက်တာတွေမှုလို့ပေါက်လာကြတယ်အဲ့တော့အစဉ်ပြေတဲ့လူရှိတယ်လို့ထွက်ပြေးသွားတဲ့ကန်ထရိုက်တာကြီးလည်းအများကြီးပေါ့ဒါပေမဲ့ဆိုလိုချင်တာကအဲ့ဒီကန်ထရိုက်တာတွေအချင်းချင်းကနောက်ဆုံးကြတော့သူလည်းအစဉ်မပြေကိုလည်းအစဉ်မပြေကြတော့ဘာလုပ်ကြလဲဆိုတော့သူ့မှာရှိတဲ့အလုပ်သမားကိုကိုယ်စီကိုပိတ်အဲ့သူ့မှာရှိတဲ့ညံနေကိုဟိုဘက်ကိုမျှသူ့မှာရှိတဲ့သဲကိုဟိုဘက်ဟိုသူလိုတဲ့သဲကိုဟိုဘက်ကယူအဲ့လိုအချင်းချင်းမျှပြီးလုပ်နေကြတာအမှန်ပဲအဲ့လီတဲရမှမှပေါက်သွားတဲ့ကုမ္ပဏီမှန်မှန်ငယ်ငယ်လုပ်တဲ့ကုမ္ပဏီတွေကအောင်မြင်သွားပြီးတော့ဒီကန်ထရိုက်တာလုပ်ငန်းရှင်ကြီးတွေဖြစ်သွားတာဒါပေမဲ့အားလုံးကအောက်ခြေအဲ့လိုဘွားပဲစကြရတာအဲ့တော့ကို့မှာတဲပို့ရင်သူ့တဲလို့ရင်သူ့ကိုသူ့ကိုတဲပေးကို့မှာအလုပ်သမားလို့ရင်သူ့မှာအလုပ်သမားပို့ရင်သူ့ဇေယျယူကို့မှာဝါလုံးပို့ရင်သူ့ကိုပေးကို့မှာလိုနေလိုတဲ့ဟာကိုတစ်လို့ရင်သူ့ဇေယျယူအဲ့ဒါမျိုးတွေနဲ့ပဲဒီအောက်ကတုံးတက်ခွဲဆောက်တဲ့ကန်ထရိုက်တာသေးသေးလေးတွေအခုမှဒီကန်ထရိုက်လောကကြီးကိုစောက်ဝင်လာတဲ့ဆောက်လို့ရေလုပ်ငန်းရှင်သေးသေးလေးတွေကဒီလိုဘွားနေပဲစကြရတယ်လို့ပဲအခုလေအောက်ခြေမှာတိုက်နေတဲ့လူငယ်တွေကတော့အဲ့လိုပဲမျှနေမှာပဲသူ့မှာဘာလိုအပ်လဲသူ့မှာအစားအသောက်ရှိမျှဝေးပေးမယ်သူ့မှာရမ်းလို့ရမ်းပေးမယ်သူ့မှာကြီးစံလို့ပေးမယ်ကိုယ်မှာတနက်ရှိပို့ပေးမယ်ကိုယ်တနက်သူ့ကိုငှားမယ်သူ့တနက်ကိုယ်ကိုငှားမယ်ဒါမျိုးနဲ့သွားနေကြမှာလေအမှန်ပါပဲအဲ့ဒီတွက်လေအောက်ခြေမှာရှိတဲ့ဒီအဖွဲတွေအားလုံးကလေတွေးမကွဲပါဘူးမကွဲပါဘူးသူတို့ဒီဘုံရံသူဘသူလဲသူတို့သိပြီတရားသူတို့ဒီသူတို့အခြေချင်းကွဲရင်သူတို့အကုန်လုံးခံရမယ်ဆိုလဲသိပြီတရားဟိုဘက်ကတစ်ဖက်ကလာပြီးတော့အကုန်လုံးကိုအုပ်စိလိုက်မယ်ဆိုလဲသူတို့သိပြီတရားအဲ့တပတ်ကဘသူ့မှာညာမှာမဟုတ်ဘူးအကုန်လုံးကိုဖမ်းမှာအကုန်လုံးကိုမိရှို့မှာအကုန်လုံးကိုဟိုနှိရှိထောက်ရံနေချပြမှာတော့ဝင်နှင်းမှာနှိမ့်ဆက်မှာအကုန်သိပြီသားဒါပေမဲ့အခုလို့သူတို့ပြောဆိုနေကြခြင်းအားလုံးဒီမြ мян ဆက်ဆန်တော်လန်ရေးကြီးကိုအချိန်ဟုံတစ်ခုနဲ့ဟိုပို့ပြီးအင်အားကောင်းနဲ့နိုင်စီခြင်းကြတဲ့ဝိုင်းလုံးခြင်းကြတဲ့ပုံစံနဲ့ပြောဆိုနေကြတဲ့သဘောပါဘသူ့မှာအပြတ်သဘောပြောနေတာမဟုတ်ဘူးအားလုံးဒီမြ мян ဆက်ဆန်ဘာတော့ဒုက္ခရောက်ရင်အကုန်ဒုက္ခရောက်မှာအဲ့တော့ကိုမညီကြည့်ဘူးဆိုရင်ဟိုဘက်ကအသာရသွားလို့ကဘာလို့မှညာမှာမဟုတ်ဘူးဆိုတာမနေ့ကဒီရုပ်ရှင်မင်းသမီးနှစ်ယောက်ပေါ့နာမည်ကြီးမင်းသမီးနှစ်ယောက်ကိုလက်ထွက်နဲ့ဥပဒေနဲ့အရေးယူလိုက်တာဟုတ်ပဲကြည့်သူတို့ဒီဘတော်မှညာမှာမဟုတ်ဘူးမရှိကရှိကပုံမှန်တွေနဲ့အရေးယူမှာအဲ့တော့အဲ့ဒါကိုသိထားတာဖြစ်တဲ့အတွက်အောက်ခြေမှာရှိတဲ့အဖွဲ့အစည်းတွေကစိတ်ဆိုးလို့ပြောနေတာလည်းမဟုတ်ဘူးအချင်းချင်းမတည့်လို့ပြောနေတာလည်းမဟုတ်ဘူးမြေပြင်မှာသူတို့ခံစားနေရတဲ့အတိုင်းသူတို့မြ мян လူချင်းနဲ့မြ мян တိုက်ချင်းနဲ့မြ мян သွားချင်းနဲ့မြ мян စီးလုံးချင်းနဲ့မြ мян ဥဆောင်မှုကိုပေးစေချင်းနဲ့အဲ့လိုပုံစံနဲ့အဲ့တော့အဲ့လိုပုံစံနဲ့
ဖြစ်စေချင်တာဖြစ်တဲ့အတွက်အပြုသဘောဝိုင်းပြောနေတာအဲ့လိုပြောလို့ဒေသဆိုင်ပြောပြီးတဲ့ဒေသဆိုင်ရာခေါင်းဆောင်များအားလုံးကိုဘုန်းကားကအစပြောနေတဲ့လူများအလုံးကိုကျေးဇူးတင်ရမှာပြောမှသိမှာလေကိုကိုဘလို့လို့သိနေနိုင်မှာလေအဲ့တော့အဲ့ဒါကြောင့်ကဘာပေါ်မှာမီဒီယာဟာသရုတ်ထမှန်တိုင်းလို့ပြောတာမီဒီယာကကြားကခံပြီးတာတိုင်းပြည်မှာအုပ်ချုပ်နေတဲ့လူတွေကအကုန်မသိနိုင်ဘူးအသိစိတ်ဘလို့လို့သိမှာမီဒီယာကတဆင့်သွားတာအခုကပြောပြနေတဲ့ခေါင်းဆောင်များဟာသူတို့ရဲ့မီဒီယာပလက်ဖောင်းဖြစ်တဲ့ personal media လို့ခေါ်တဲ့ social media တွေကနေပြောပြနေလို့စေတနာထားပြီးသူတို့အချိန်တွေပေးပြီးတော့သူတို့အသက်တွေရင်းပြီးတော့ပြောပြဆိုပြဆွေးနွေးပေးနေလို့အားလုံးသိကြရတာဒါကြောင့်ဒီပြောပြနေတဲ့ဆွေးနွေးတဲ့လူတွေအားလုံးရဲ့တူးချင်းတူးချင်းရဲ့ပြောဆိုမှုများကိုကျွန်တော်တို့ကတံပိုးထားရမယ်လေးစားရမယ်နားထောင်ပေးရမယ် feedback ပေးရမယ်ပိုကောင်းအောင်စဉ်းစားပေးရမယ်ဟုတ်ကဲ့ပါ NUG က KMN တက်မဟာတွေကိုတေချာထောက်ပံ့တယ်အမှန်ပါတေချာတော့ပေါ့မထောက်ပံ့လို့ပဲရမလဲပေးမှာပေါ့ပေးမယ်ပေးမှာပါဒါပေမဲ့ပြောချင်တာကဟိုကျွန်တော်တို့ပြည်သူပြည်သားတွေကဘသူအတွက်ဘလို့လှုပ်ပေးလိုက်တယ်ဆိုတာမျိုးကြီးတွေလှုပ်ပေးလိုက်ရင်သူတို့ပိုအားရှိမှာပေါ့ဒါကိုဆိုလိုချင်တာပါအဲ့မဲ့အခုလည်းလှုပ်နေကြတယ်သူနီသူဟာ ਨੇ သူ့အဖွဲ့နဲ့သူလှုပ်နေတယ်ဟိုအော်စတြေးလျအဖွဲ့တွေစင်ကာပူအဖွဲ့တွေအမေရိကအဖွဲ့တွေ UK အဖွဲ့တွေကိုရီးယားအဖွဲ့တွေဂျပန်အဖွဲ့မျိုးစုံနဲ့လှုပ်ပေးနေကြပါတယ်တိုင်းသားတွေကိုလည်းတိုင်းသားစစ်စည်ရေးတွေဤမျိုးစုံနဲ့လှုပ်ပေးနေကြတာပါမလှုပ်ပေးလို့ပြောတာမဟုတ်ပါဘူးအားလုံးလှုပ်ပေးနေကြတာပါအာဆီယံကတော့ဒီလိုပဲသွားမှာပါဟုတ်ပါတယ်အဖွဲ့တွေလည်းအရန်များတဲ့အတွက်သူတို့မှလည်းမနိုင်မနှင်းဖြစ်မယ်အဖွဲ့တွေများတော့အစည်းအဝေးတွေများမယ်အချိန်တွေပေးရတယ်အဲ့ဒီချက်မှာဖန်ရိုက်ဇာပွဲတွေလည်းတက်ရသေးတယ်အချင်းချင်းအစည်းအဝေးတွေတက်ရသေးတယ်ဟိုနီးပြူဟာပေါ်လစီအစည်းအဝေးတွေလည်းတက်ရသေးတယ်ဝန်ကြီးအစည်းအဝေးတွေလည်းတက်ရသေးတယ်ဌာနတွင်အစည်းအဝေးတွေလည်းတက်ရသေးတယ်ဒေသဆိုင်ရာခေါင်းဆောင်တွေနဲ့အစည်းအဝေးတွေလည်းတက်ရသေးတယ်တိုင်းရင်းသားတွေသူတို့မှလည်းမအားမလတ်ရအောင်လုပ်နေတာပါဒါပေမဲ့ထိရောက်ဖို့တော့လိုတာပေါ့အလုပ်တော့လုပ်နေတယ်လုပ်နေတယ်ထိရောက်ဖို့လည်းလိုတာပေါ့ဟုတ်ပါတယ်ပြည်သူအင်အားနဲ့ကျွန်တော်တို့တော်လိုင်းရေးကြီးအောင်မြင်နေတာပါပြည်သူအားတွင်အဓိကဒါပြည်သူအခုကျွန်တော်တို့ပြည်သူတွေစီးလုံးအခုပြည်သူတွေအခုလိုဝိုင်းဝန်းဆွေးနွေးပေးနေတယ်တက်ကြွနေတယ်ပြည်သူတွေအခုလိုရှိနေတာကကျွန်တော်တို့တော်လိုင်းရေးအားပါအရာအမှန်ပါဟုတ်ပါတယ်အောက်ခြေဘွဲတွေဘရောမှမကွဲပါဘူးတဲ့ဘာလို့လဲဆိုတော့လက်တွေ့လုံနေသူကိုချင်းကိုချင်းစာအမှန်ပါပဲဘာလို့တော့ဟိုဘက်ကသူကအကုန်လုံးတွေ့တာနဲ့အကုန်လုံးကျွန်တော်တို့ကိုသူကဒဏ္ဍာစားတယ်ပဲဆက်ဆံပါရှိသမျှညီကိုမောင်နှမအားလုံးကိုသူတို့ကကြံသူလူဆက်ဆံပြမှာပြီးတော့ဘာလို့မလဲသူတို့ဘာလို့မလဲဖမ်းမယ်စီးမယ်နှိပ်စက်မယ်ညှဉ်းပန်းမယ်တတ်ဖြတ်မယ်ထောင်ချပြင်မယ်နောက်မှဘွားတွေဖြတ်ပြင်မယ်အဲ့အရာကတော့လူတိုင်းတပုံနဲ့ခံရမှာအဲ့တော့အောက်ခြေမှာရှိတဲ့လူတွေအားလုံးဒီအခြေချင်းကိုချင်းစားလာတချို့တွေကထွက်ပြေးလာတယ်တချို့တွေကဒုက္ခရောက်နေတယ်တချို့ကအဲ့တော့ရှိတာတွေပြဝေစားတော့ညီကိုပေါင်းတော်မစိတ်တွေနဲ့ကိုချင်းစားစိတ်တွေနဲ့တော်လိုင်းကြီးမှာရဲဘော်တွေအကုန်လုံးဝိုင်းလုံးနေတာဖြစ်နေတာကဟိုလှုပ်ချင်နေပြီကျွန်တော်တို့ကလှုပ်ချင်နေပြီအင်အားကလည်းမရသေးတဲ့ခါကျတော့အားမလို့အားမရဖြစ်ပြီးတော့အခုလို့ပြောကြတာပါဟုတ်ပါတယ်ဘုန်းကားကိုတိုင်တို့လည်းချင်းချင်းပြောနေတာပါဒီကြတာကူကတော့ဒီအားလုံးပြည်သူတွေအားလုံးကကိုချင်းစာတရားတွေနဲ့ဒေါ်လာရေးကြီးကိုအမြန်နိုင်ခြင်းနဲ့ဆန္ဒဇော်ရှိကြတယ်ဒါကျွန်တော်အစားရှိတယ်အဓိကအဲ့ဒါပါပဲကျွန်တော်တို့ပဲတော်လိုင်းကြီးပဲကလူများကတော့နေရာအတွက်လုပ်နေတာမဟုတ်ပါဘူး။ NUG ကလူတွေလည်းနေရာအတွက်လုပ်နေတာမဟုတ်ပါဘူး။
သူတို့ဟိုသူတို့ပခုံးပေါ်ကြလာတဲ့တာဝန်ကိုထမ်းဆောင်နေတာပါဘယ်သူမှနေရာတွဲလုံးနေတာမဟုတ်ပါဘူးဘယ်သူမှလည်းမိသားစုတွေပြည့်သူတို့စီးပွားရေးတွေပြည့်အများကြီးနေတယ်သူတို့ဘာနေရာတွဲမှလည်းဘာလည်းဒါတော်လိုင်းရေးအစိုးရဘာနေရာမှလည်းရစရာမရှိဘာအခွင့်အရေးမှလည်းရစရာမရှိကိုယ်ပဲပေးဆက်ရဖို့ရှိတာအဲ့တော့ပေးဆက်ဖို့လည်းအစင်းသိပြင်ထားတဲ့လူတွေဖြစ်တယ်တွေနေရာတွဲလုံးနေတာမဟုတ်ပါဘူးအဲ့ဒါတော့အပြေအဝတရားရင်ကလုံးယုံပါတယ်အောက်ခြေမှာရှိနေတဲ့လူတွေကမြေပြင်မှာရှိနေတဲ့လူကခြေထဲမှာလုပ်နေတဲ့တွန်လိုင်းရေးသမားတွေရောမြို့ကြီးတွေမှာလုပ်နေတဲ့တွန်လိုင်းရေးညီကိုပေါင်းသမားတွေအားလုံးကအစုံအန်ယူဂျီကလူများအစုံတိုင်းသားညီကိုပေါင်းသမားများအားလုံး EAO များအပါဝင်အန်ယူစီမှာရှိတဲ့ပုဂ္ဂိုလ်များအားလုံးပြည်သူပြည်သားများအားလုံးဘယ်သူမှနေရာတွဲလုံးနေတာမဟုတ်ပါဘူး။ဒါနေရာရမယ့်နေရာလည်းမဟုတ်ပါဘူး။အခုကဒုတ်ဝေတဲ့အချိန်မှာမုတ်ဝေပဲအချိန်မဟုတ်ပါဘူး။မုတ်ဝေနေတာကဟိုဘက်မှာစစ်ကောင်စီများဘက်မှာမုတ်ဝေနေတာအကြီးကျယ်လက်ပြီးလက်ယူနေတဲ့ကြီးပွားချမ်းသာနေကြတာ။နိုင်ငံငါကငွေကြီးအကူကြီးတွေရောက်ပြီသလားဆိုတဲ့စကားကတော့ကျွန်တော်ထင်တာတော့ဒီစေဝါအကူကြီးတွေပညာရေးအကူကြီးတွေလောက်ပဲရှိမှာပါ။ဒါနဲ့ဟာတွေအားလုံးကတော့သူတို့စ조사နေစေပဲဖြစ်မှာပါ။ဒါပေမဲ့နိုင်ငံတကာကအမေရိကန်နိုင်ငံအစားသူတို့ပတ်စံကိုဘရောမှာသူတို့လက်ထဲမပေးပါဘူး။သူတို့ပတ်စံဘယ်မှာသုံးလဲဆိုတော့တရားလာကြည့်ပြီးမှပေးတာပါ။ USA လို UKA လို့ဟာနေသူတို့အဖွဲ့အစည်းတွေကိုကြားကန်ထားပြီးပေးတာ။ယော့ဒေါ်လာတန်တရာဘရောမှာမပေးဘူးအမေရိကန်နိုင်ငံဘရောမှာအဲ့ဒါမပေးဘူးဖတ်တော့သူ့ပြည်သူရဲ့ပတ်စံသူ့နိုင်ငံသားတွေအခွန်ငွေဖြစ်တဲ့အတွက်သူတို့ထောင်ကြသွားမယ်သူတို့ဒီသူတို့တေချာမှအဖွဲ့အစည်းနဲ့ဒီဇာရွက်ဇာတန်းတွေနဲ့စည်င်းစစ်တွေနဲ့သူတို့ပေးတာပါအဲ့တော့အခုလိုအပြုသဘောဆောင်ပြီးတော့ဝိုင်းဝန်းဆွေးနွေးပေးကြတာအပြုသဘောဆောင်ပြီးအကြံဉာဏ်ပေးကြတာအားလုံးကိုကျေးဇူးတင်ပါတယ်အဲ့တော့အဓိကကတော့ကျွန်တော်တို့ညီကောင်မောင်နှမများအားလုံးစီလုံးစွာနဲ့ပဲရှေ့ဆက်ပြီးတော့အောင်ပွဲရတဲ့အထိဆက်သွားကြမယ်လို့တိုက်တွန်းလိုက်ရရင်အားလုံးမင်္ဂလာပါကျေးဇူးများကြီးတင်ပါတယ်